Menglawa, Rodi Kamaro, Buddhism in a nutshell, so as out here, chapter 5, some salient features of Buddhism. The Downio Titame, salient raga, a diga some salient features of Buddhism, Buddha Badaya, a diga inga yetivono, salient features tea, Tariwachitime. Salipaya, the foundations of Buddhism are the Four Noble Truths, namely suffering, the raison d'etre of Buddhism, its cause, that is craving, its end, that is nibbana, and the summum bonum of Buddhism, and the middle way. The foundations of Buddhism, Buddha Badaye Chigama, Buddha Badaye Omni, Arariga are the Four Noble Truths. This are liba, no? Mimmed Amandia Ligus Rada, this are liba. This are liba, namely suffering. Sufferance ဆိုတာဒုက္ခပေါ့နော်ဆင်းရဲပေါ့ဒုက္ခသစ္စာလို့ပြောချင်တာပါအဲ့တော့ तू ကအင်္ဂလိပ်လို့ဆိုရင်တော့ the raison d'etre of Buddhism raison d'etre ဆိုတာဒါကိုပြင်သစ်ကလာတဲ့စကားလုံးမှာအင်္ဂလိပ်လို့ဆိုရင်တော့ the most important reason for something existent မြန်မာလို့ဆိုရင်တော့အသက်ရှင်ရခြင်းအကြောင်းရင်းပေါ့နော်အဲ့တော့ the raison d'etre of Buddhism ဆိုဗုဒ္ဓဘာသာရဲ့ဒါအကြောင်းရင်းပေါ့နောက်တစ်ခုက its cause it's ဆိုတာက၎င်းရဲ့ဆိုတာဒီဒုက္ခဆင်းရဲအဲ့တော့ဒုက္ခဆင်းရဲကိုဖြစ်စေတဲ့အကြောင်းရင်းthat is ဆိုလိုတာက craving နော်တခုခုကိုအာသာပြင်းပြပြီးလိုချင်တဲ့ဥစ္စာမျိုးပါဠိလိုဆိုတော့တဏှာလို့ပြောမှာပေါ့နော်ဒါသူရဲ့ cause အဲ့တော့ its end သူရဲ့အဆုံးသက်နော်ဒီဒုက္ခဆင်းရဲရဲ့အဆုံးသက် that is နိဗ္ဗာန်နော်နိဗ္ဗာန်တွေနော်နိဗ္ဗာန်ပေါ့အဲ့ဒါက the summum bonum of Buddhism ဗုဒ္ဓဘာသာရဲ့အမြင့်ဆုံးနော် summum bonum ဆိုတာကလက်တင်စကားလာတဲ့စကားလုံးအဲ့တော့ဗုဒ္ဓဘာသာရဲ့အမြင့်ဆုံးအဆင့်ဖြစ်တဲ့နော်အဲ့ဒီနိဗ္ဗာန် and the middle way ဆိုတာကအလယ်အလတ်လမ်းစဉ်ပေါ့မျက်စိမှပရိပဒါကိုပြောတာအဲ့တော့ the middle way အဲ့ဒါတွေဖြစ်ပါတယ်နော်ဒီထဲမှာပါတဲ့ဒီ suffering နဲ့ပတ်သက်ပြီးတော့စပြောမယ် what is the noble truth of suffering ဒီဆင်းရဲခြင်းအမှန်တရားပေါ့ဆင်းရဲခြင်းနဲ့ပတ်သက်တဲ့အမှန်တရားတနည်းပြောမယ်ဆိုရင်ဒုက္ခသစ္စာအဲ့ဒါကဘာလဲအဲ့တော့ဒုက္ခသစ္စာဆိုတာဘာလဲ birth is suffering old age is suffering disease is suffering death is suffering to be united to the unpleasant is suffering to be separated from the pleasant is suffering not to receive what one craves for is suffering in brief the five aggregates of attachment are suffering ဒါဒုက္ခသစ္စာကိုသူကရှင်းပြထားတာပေါ့ဒုက္ခဆင်းရဲဆိုတာဘာလဲ birth is suffering မွေးဖွားခြင်းဆိုတာကဆင်းရဲခြင်းပါပဲဒုက္ခပါပဲနောက်တစ်ခုက old age is suffering အသက်ကြီးတာပေါ့နော်အိုမင်းတာပေါ့အဲ့တော့အိုမင်းခြင်းဆိုတာလည်းပဲဆင်းရဲခြင်းဖြစ်ပါတယ် disease is suffering ယောဂဆင်းရဲတွေပေါ့နော်ယောဂဝေဒနာတွေဒါလည်းဆင်းရဲခြင်းဖြစ်ပါတယ် death is suffering တည်ဆုံးခြင်းကလည်းဆင်းရဲခြင်းဖြစ်ပါတယ် to be united with the unpleasant ကိုမချစ်မနှစ်သက်တဲ့သူတွေနဲ့ပေါင်းဖော်ရခြင်းပေါ့နော်မချစ်မနှစ်သက်တဲ့သူတွေနဲ့ပေါင်းစည်းရခြင်းအဲ့ဒါလည်းဒုက္ခဖြစ်တယ်လို့ to be separated from the pleasant suffering ကိုချစ်ခင်နှစ်သက်ရတဲ့သူတွေနဲ့ခွဲခွာရခြင်းပေါ့ separated လုပ်ခြင်းကလည်းပဲဆင်းရဲဖြစ်ပါတယ်နောက်တစ်ခုက not to receive what one craves for is suffering ကိုမမောတောင်းတတဲ့ဥစ္စာပေါ့တခုခုကိုလူလားတောင်းတတဲ့ဥစ္စာကိုမမောတောင်းတတဲ့ဥစ္စာအင်္ဂလိပ်လိုဆိုတော့ craves for အဲ့လိုမျိုးဖြစ်တဲ့အရာကိုလက်မခံရခြင်းဆိုတာကလည်းဆင်းရဲခြင်းဖြစ်ပါတယ် in brief အတူတူအပြင်ဆိုတော့ the five aggregates of attachment are suffering the five aggregates of attachment မြန်မာလိုပြောမှဆိုရင်ခန္ဓာ၅ပါးပေါ့နော်မြန်မာလိုတော့မဟုတ်ပါဠိလိုဖြစ်မှာပေါ့အဲ့တော့ခန္ဓာ၅ပါးဆိုတာကဆင်းရဲခြင်းတွေဖြစ်ပါတယ်ဒါကဆင်းရဲခြင်းအကြောင်းအမှန်တရား the novel truth of suffering ပါဠိလိုဆိုရင်ဒုက္ခသစ္စာအကြောင်းပြောတာနောက်တစ်ခုက what is the novel truth of the cause of suffering ဆင်းရဲခြင်းကိုဖြစ်စေတဲ့အကြောင်းအမှန်တရားပေါ့နော်တနည်းပြောမယ်ဆိုရင်သမုဒိယသစ္စာဒါပါလေပါဠိလိုဆိုရင်သမုဒိယသစ္စာပေါ့ဒါကိုရှင်းလင်းပြမယ်ဆိုရင် the noble truth of the cause of suffering ဆင်းရဲခြင်းကိုဖြစ်စေတဲ့ဒီအကြောင်းရင်းအမှန်တရားအဲ့တော့ဘယ်ဟာကသမုဒိယသစ္စာလဲ It is the craving which leads from rebirth to rebirth accompanied by lust of passion
which delights now here, now there. It is the craving for sensual pleasures, kamatana, for existence, pavatana, and for annihilation, vibhavatana. Right? It is the craving. Craving ဆိုတာတစ်ခုခုကိုတက်မှတ်တာပေါ့နော်လူလာတောင်းတတာပေါ့အဲ့တော့ it is the craving which leads from rebirth to rebirth အဲ့တော့မွေးဖွားခြင်းကနေပြီးတော့မွေးဖွားခြင်းကိုပြမစံတဘွားကနေတဘွားကိုပေါ့နော်ဥတည်သွားစေတဲ့ဥစ္စာဒီ craving မှာပဲအဲ့တော့မမောခြင်းပါဠိလိုပြောမယ်ဆိုရင်တဏှာပေါ့အဲ့ဒါဖြစ်ပါတယ် accompanied by lust of passion lust ဆိုတာကတခုခုကိုတက်မှတ်ခြင်းတဏှာပေါ့နော်နောက်တစ်ခုက passion ဆိုရင်တခုခုကိုပြင်းပြတဲ့စိတ်ခံစားချက်ပေါ့အဲ့ဒါတွေနဲ့အတူတွဲဖက်ပြီးတော့ပါတယ်အဲ့ဒါကဘာဖြစ်စီလဲဆိုတော့ which delights now here now there now here ဆိုအခုဒီမှာ now there ဆိုဟိုမှာအဲ့တော့တဘွားပြီးတဘွားပေါ့နော်ကိုယ်တွေကိုပျော်ရွှင်မှုတွေပြီးတယ်ဒီဥစ္စာနော်တဏှာအကြောင်းပြောတယ်နောက်တစ်ခုကတို့ဒီမှာ linear စီခြင်းတဲ့အတွက်ကြောင့်မလို့ဒီ emphatic pattern နဲ့ it is ပုံစံသုံးသွားတာit is the craving for sensual pleasures ကာမတဏအဲ့တော့ it is the craving ဒါကတဏပေါ့ဘာအတွက်လဲဆိုတော့ for sensual pleasures ကိုဒီလောကီအာယုံကာမဂုဏ်တွေပေါ့အဲ့ဒါတွေကိုတာယာမှု sensual pleasures ဒါတွေကိုမမောတောင်းတမှုတွေဖြစ်တယ်ပါဠိလိုဆိုရင်ကာမတဏပေါ့နောက်တစ်ခုက for existence ကိုတည်ရှိမှုပေါ့နော်ကိုဘဝတွေတည်ရှိနေမှုအသက်ရှင်နေမှုဒီလိုမျိုး existence ဒါမျိုးကြတော့ဘဝတဏလို့ပြောတယ်ကာမတဏဘဝတဏ and for annihilation annihilation ဆိုတာတစ်ခုခုကိုပြတ်သုံးသွားတာချုပ်ငြိမ်းသွားတာဒါမျိုးကိုဝိဘဝတဏဒီလိုမျိုးတဏတွေရှိပါတယ်ဒါကတော့ဆင်းရဲခြင်းကိုဖြစ်စေတဲ့အကြောင်းရင်းတရားတွေပေါ့တနည်းပြောမယ်ဆိုရင်သမုဒိယသစ္စာတွေအကြောင်းပြောတာပါနော်အခုဘာပြောရလဲဆိုတော့ဒုက္ခသစ္စာသမုဒိယသစ္စာနောက်ထပ်သစ္စာတစ်ခုအကြောင်းပြောမယ် What is the novel truth of the annihilation of suffering ဒီဆင်းရဲတွေကိုချုပ်ငြိမ်းစေတဲ့အမှန်တရားပေါ့တနည်းပြောမယ်ဆိုရင်နိရောဓသစ္စာအကြောင်းပြောမယ်အဲ့ဒါကဘာလဲနိရောဓသစ္စာဆိုတာဘာလဲ It is the remainderless total annihilation of this very craving the forsaking of it the breaking loose fleeing deliverance from it remainder ဆိုရင်အကျွန်းကိုပြောတာ remainderless ဆိုရင်အကျွန်းကြံမရှိတာပေါ့it is the remainderless အကျွန်းကြံမရှိ total annihilation of this very craving ဒီတဏှာတွေပေါ့နော်အကျွန်းကြံမရှိလုံးဝကိုချုပ်ငြိမ်းသွားတဲ့ဥစ္စာမျိုး the forsaking of it forsake ဆိုတာတခုခုကိုကြောခိုင်းတာစွန့်ပစ်တာပြစ်ခွာတာဒါမျိုးကို forsaking လို့ခေါ်တယ် forsake ကြောခိုင်းတာစွန့်တာပြစ်ပယ်တာဒါမျိုးကို forsake လို့ဒီလိုခေါ်တယ်နော်အဲ့တော့ the forsaking of it ဒါကိုပယ်စွန့်လိုက်တာမျိုးပေါ့နော်ပြစ်ပယ်လိုက်တာမျိုးနောက်တစ်ခုက the breaking loose ဒါကိုချိုးဖျက်ပြီးတော့လွတ်မြောက်သွားတာမျိုး flee ဆိုတာဒါပြေးရပါတော့အဲ့တော့သူစီကနေပြီးတော့ပြေးထွက်သွားတာမျိုး deliverance from it သူစီကနေပြီးတော့လွတ်မြောက်သွားတာမျိုးဒါမျိုးကိုကျတော့နိရောဓသစ္စာလို့ခေါ်တယ်အင်္ဂလိပ်လိုဆိုရင်တော့ the novel truth of the annihilation of suffering နောက်တစ်ခုသစ္စာသုံးပါးရှိပေါ့နော်နောက်တစ်ပါးအကြောင်းပြောမယ် What is the novel truth of the path leading to the annihilation of suffering the novel truth of the path ဒီလမ်းကြောင်းအမှန်တရားပေါ့ဘယ်လိုလမ်းကြောင်းလဲဆိုတော့ leading to the annihilation of suffering ဒီဒုက္ခဆင်းရဲတွေချုပ်ငြိမ်းမှုကိုဥတည်စေသွားတဲ့လမ်းကြောင်းအမှန်တရားဒါပါဠိလိုဆိုရင်တော့မဂ္ဂသစ္စာပေါ့သစ္စာပေါ့Magadisa အကြောင်းပြောမယ် Magadisa ဆိုတာဘာလဲ It is the novel eightfold path which consists of right understanding, right thoughts, right speech, right action, right livelihood, right endeavor, right mindfulness, and right concentration. It is the novel eightfold path. ဒါကမြင့်မြတ်တဲ့ဒီလမ်းကြောင်း၈ခုရှိတဲ့လမ်းပေါ့နော်ပါဠိလိုပြောမယ်ဆိုရင်တော့မဂ်ခင်၈ပါးပေါ့ it is the novel eightfold path which consists of သူ့မှာပါဝင်တာဘာတွေပါဝင်လဲဆိုရင် right understanding မှန်ကန်စွာနားလည်ခြင်းပေါ့ပါဠိလိုဆိုရင်တမာဒိဋ္ဌိလို့ပြောတာပါ
ဓမ္မဒိဋ္ဌိနောက်တစ်ခုက right thoughts မှန်ကန်တဲ့တွေးခေါ်မှုပေါ့မှန်ကန်တဲ့ကြံစည်မှုပေါ့အင်္ဂလိပ်လို့ဆိုရင်တော့ဒါကတမာသင်္ကပါဠိလို့ဆိုရင်တော့တမာသင်္ကပ္ပလို့ပြောတယ် right thoughts တမာသင်္ကပ္ပနော်နောက်တစ်ခုက right speech ဆိုတာမှန်ကန်တဲ့ပြောဆိုခြင်းပေါ့မှန်ကန်တဲ့ပြောဆိုခြင်းကိုပါဠိလို့ဆိုရင်တော့တမာဝါစာလို့ပြောတယ်ကိုရီးယားမြန်မာတွေအဖို့ဆိုရင်ပါဠိနဲ့ပို့ပြီးရင်းနှီးတယ်အင်္ဂလိပ်လိုပြောတဲ့အခါကျတော့ right understanding right thoughts right speech ဒီလိုမျိုးပြောတဲ့အခါကျတော့စိတ်ထဲမှာသိပြီးတော့မပေါ်ဘူးပေါ့နော်သိလိနဲ့တယ်လို့မထင်ဘူး right understanding ဒါတမာဒိဋ္ဌိ right thoughts တမာသင်္ကပ္ပ right speech တမာဝါစာ right action မှန်ကန်တဲ့လှုပ်ဆောင်မှုပေါ့ဒါမျိုးကိုတမာကမ္မန္တလို့ခေါ်တယ်နော်တမာကမ္မန္တ right livelihood မှန်ကန်တဲ့အသက်မွေးဝမ်းကြောင်းလုပ်မှုဟိုပါဠိလိုဆိုရင်တော့တမာအာဇီဝပေါ့ဒီစကားလုံးကတော့ကြားဘူးနေကြပါတမာအာဇီဝနဲ့အသက်မွေးဝမ်းကြောင်းလုပ်တယ်ဆိုတာ right livelihood right endeavor မှန်ကန်တဲ့ကြိုးပမ်းအားထုတ်မှုပေါ့ပါဠိလိုဆိုရင်တမာဝါယမလို့ပြောတယ်တမာဝါယမ right mindfulness မှန်ကန်တဲ့သတိထားရှိမှုပေါ့နော်အဲ့တော့အဲ့ဒါမျိုးကျတော့ဘာလို့ခေါ်လဲတမာသတိပေါ့ရှင်းတယ်တမာသတိ and right concentration မှန်ကန်တဲ့အာယုံစူးစိုက်မှုเนาะဒီပေါ်မှာအာယုံစူးစိုက်မှုရှိရဟိုစူးစိုက်မှုရှိရပေါ့ right concentration ပါဠိလိုဆိုရင်เนาะတမာတမာတိဒါတွေကဟို novel eightfold path မဂ်ကင်၈ပါးပေါ့ It is the novel eightfold path which consists of right understanding, right thoughts, right speech, right action, right livelihood, right endeavor, right mindfulness, and right concentration. ဒါတွေဖြစ်ပါတယ် Whether the Buddhas arise or not, these four truths exist in the universe. The Buddhas only reveal these truths which lay hidden in the dark abyss of time. ဆိုလိုချင်တာက whether the Buddhas arise or not ဟောဗုဒ္ဓမြတ်စွာတွေပွင့်ထွန်းသည်ဖြစ်စေမပွင့်ထွန်းသည်ဖြစ်စေ arise ထံပေါ်ထွက်လာပွင့်ထွန်းတာပေါ့နော်ဖះကျတော့ပွင့်ထွန်းတယ်လို့ပြောမယ်အဲ့တော့ဗုဒ္ဓမြတ်စွာတွေပွင့်ထွန်းသည်ဖြစ်စေမပွင့်ထွန်းသည်ဖြစ်စေ these four truths exist in the universe ဒီအမှန်တရား၄ခုပေါ့ဒီတစ္ဆာ၄ပါးကစัจ java တွေမှာတည်ရှိဒီလောကထဲမှာရှိနေဒီစัจ java တွေမှာတည်ရှိ The Buddhas only reveal these truths which lay hidden in the dark abyss of time reveal ဆိုတာဖော်ထုတ်တာပေါ့ the Buddhas only reveal these truths အဲ့တော့ဗုဒ္ဓမြတ်စွာတွေကဒီအမှန်တရားတွေကိုသူတို့ကဖော်ထုတ်တာပါဘလို့အမှန်တရားလဲဆိုတော့ which lay hidden in the dark abyss of time ဒီနေ့မှာ abyss ဆိုတာကချောက်ကြီးပေါ့ချောက်နဲ့ကြီးပေါ့ and in the dark abyss of time ဟိုအချိန်တရားဟိုအချိန်เนาะအချိန်ချောက်နဲ့ကြီးထဲမှာတခါတည်းဟိုပျောက်ကွယ်နေတဲ့အဲ့ဒီအမှန်တရားဆိုလိုချင်တာအချိန်ကြီးကြာလာတဲ့အခါကျတော့အမှန်တရားတွေမသိတော့မသိတဲ့အခါကျတော့တော်တော်ဖះတဆူနဲ့တဆူပွင့်တော်မူတွေကြားထဲမှာအချိန်ကြီးလည်းတော်တော်ကြာတာဟုတ်အဲ့ဒါက in the dark abyss of time abyss ဆိုတာတိုင်းရပါတတ်တယ်မဆိုအတူတရားနဲ့ကြောက်ကြီးကိုပြောတာကြောက်ကြီးအဲ့တော့အချိန်ချောင်းနဲ့ကြီးထဲမှာเนาะဒီလိုမျိုးဖုံးကွယ်ခြင်းခံနေရတဲ့တနည်းပြောမယ်ဆိုရင်ပျောက်ကွယ်နေတဲ့အဲ့ဒီအမှန်တရားတွေကိုဖော်ထုတ်သူတွေဖြစ်ပါတယ်ဗုဒ္ဓမြတ်စွာတွေက Scientifically interpreted the Dhamma may be called the law of cause and effect. These two embrace the entire body of the Buddha's teachings. Scientifically interpreted သိပ္ပံနည်းကျအဓိပ္ပာယ်ကောက်ရမယ်ဆိုရင် interpret အဓိပ္ပာယ်ကောက်ယူတာပေါ့သိပ္ပံနည်းကျအဓိပ္ပာယ်ကောက်ယူရမယ်ဆိုရင် the Dhamma may be called the law of cause and effect ဓမ္မတရားဓမ္မဆိုတာကိုဒီအကြောင်းနဲ့အကျိုးတရားပေါ့နော်အကြောင်းနဲ့အကျိုးရဲ့နိယာမအကြောင်းနဲ့အကျိုးရဲ့ဟိုဥပဒေတဒီလိုမျိုးခေါ်နိုင်ပါတယ် the law of cause and effect ခေါ်နိုင်ပါတယ် these two embrace the entire body of the Buddha's teachings these two ဆိုဒီနှစ်ခုဆိုလိုချင်တာအဲ့ဒီ cause and effect အကြောင်းကြောင့်အကျိုးဖြစ်တဲ့အဲ့တော့အကြောင်းနဲ့အကျိုးပေါ့နော်အဲ့ဒီတရား embrace means to include something ပါဝင်တာပြောတာပါနောက်ထပ်အဓိပ္ပာယ်တစ်ခုကပွေ့ဖက်တာလေးပဲဒါ embraced ပါပဲဒီနေရာမှာတော့ to include အဓိပ္ပာယ်ရ to include something ပါဝင်လို့ဆိုတာ embrace ဘာတွေပါဝင်လဲဆိုတော့ the entire body of the Buddhist teachings ဒီဗုဒ္ဓမြတ်စွာရဲ့သင်ကြားမှုတွေတစ်ခုလုံးเนาะဒီထဲမှာပါဝင်ပါတယ်အဲ့တော့သင်ကြားမှုတွေတစ်ခုလုံးဟာအဲ့ဒီ cause and effect နဲ့လွတ်သွားတာမရှိဘူးပေါ့ The first three represent the philosophy of Buddhism The fourth represents the ethics of Buddhism based on that philosophy
ဒါလေးပြောမယ် the first three ဆိုပထမ3ခုက represent the philosophy of Buddhism ဗုဒ္ဓဘာသာရဲ့အတွေးအမြင်ပေါ့ဗုဒ္ဓဘာသာရဲ့တသနာဒါကိုကိုးစားပြုပါပထမ3ခုကနောက်တစ်ခုက the fourth ၄ခုမြောက်ကျတော့ represents the ethics of Buddhism based on that philosophy အဲ့ဒီအတွေးအမြင်ပေါ်မှာအခြေခံထားတဲ့ဗုဒ္ဓဘာသာရဲ့ကိုကျင့်တရားဒါကိုသူကကိုးစားပြုပါ all these four truths are dependent on this body itself all these four truths ဆိုဒီအမှန်တရား၄ခုစလုံးဒီသစ္စာ၄ပါးစလုံးက are dependent on this body itself ဒီခန္ဓာပေါ်မှာမူတည်နေပါတယ် the Buddha states ဗုဒ္ဓမြတ်စွာဖော်ပြတယ်ဘာကိုပြောပြတယ်လဲဆိုတော့ in this very one fathom long body along with perceptions and thoughts do I proclaim the world the origin of the world the end of the world and the path leading to the end of the world here the term world is applied to suffering the Buddha states ဗုဒ္ဓမြတ်စွာဘာကိုဖော်ပြတယ်လဲဆိုတော့ in this very one fathom long body ဒီ fathom ဆိုတာတလန်ကိုပြောတာ in this very one fathom long body ဆိုတလန်လောက်ရှိတဲ့ခန္ဓာကိုယ်ထဲမှာဘာတွေနဲ့အတူရှိတဲ့ဥစ္စာလဲဆိုတော့ along with perceptions and thoughts perception ဆိုတာကဟိုသိမြင်မှုတွေပေါ့သိမြင်နားလည်မှုတွေ thoughts ဆိုတာကဒါအတွေးခေါ်တွေကြံစည်မှုတွေပေါ့ဒါတွေနဲ့အတူရှိနေတဲ့အဲ့ဒီတလန်လောက်ရှိနေတဲ့ခန္ဓာကိုယ်ထဲမှာတဲ့do and proclaim the world ဒါကမ္ဘာလောကကြီးကိုနော်လောကကြီးကိုဟိုထုတ်ဖော်ပြီးတော့ပြောတယ်ပေါ့အဲ့တော့ဘာပြောလဲဆိုရင် the origin of the world ကမ္ဘာလောကရဲ့အစ the end of the world ကမ္ဘာလောကရဲ့အဆုံး and the path leading to the end of the world ကမ္ဘာလောကရဲ့အဆုံးကိုဥတည်စေတယ်အဲ့ဒီလမ်းကြောင်းဒါမျိုးတွေကိုသူကထုတ်ဖော်ပြီးတော့ပြောပါတယ်အဲ့တော့ဒီနေ့မှာ the world ဆိုပြီးတော့လောကလို့ပြောထားတယ်ကမ္ဘာလောကလို့ပြောထားတဲ့ဥစ္စာက here the term world is applying to suffering ဒီနေရာမှာလောကဆိုတဲ့အသုံးအနှုန်းပေါ့နော် the term world is applying to suffering ဒီဒုက္ခဆင်းရဲဒါမျိုးနဲ့လည်းဆိုင်နေပေါ့နော်ဒီဥစ္စာနဲ့ပတ်သက်တဲ့ဥစ္စာကိုလည်းပြောပါတယ်အဲ့တော့သူကဘာပြောသလဲဆိုရင် in this very one fathom long body along with perceptions and thoughts do and proclaim the world the origin of the world the end of the world and the path leading to the end of the world ဒါဗုဒ္ဓမြတ်စွာပြောခဲ့တဲ့ဥစ္စာပေါ့အဲ့တော့စားတော့နည်းနည်းရှိတယ်ဖြည်းဖြည်းဖတ်မှာမို့တဲ့အတွက်ကြောင့်မလို့ဒီလောက်ကလေးမှာခဏနားထားလိုက်မယ်နော်ဒါတော့ဆိုရင်သူ့ရဲ့အကြောင်းအရာလေးကိုပို့ပြီးတော့နားလည်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်